ကိုကရန်ကုန်မြို့ရဲ့တနေရာမှာလမ်းမနေတာပဲဖြစ်ကိုမရောက်မှုတဲ့နေရာရောက်နေလို့အိမ်ပြန်ဖို့ကားစီးရတာအခက်တွေ့နေပြီလားအခုဝိုင်ဂျန်ကုန်းမှာဆိုရင်ကိုရဲ့အိမ်နေရာကိုတခါတည်းမှတ်ထားလိုက်ရုံနဲ့ကိုဘယ်နေရာကိုပဲရောက်နေပါစေဟုံးဆိုတဲ့ခလုတ်လေးကိုတစ်ချက်နှိပ်လိုက်တာနဲ့အိမ်ကိုပြန်ရောက်မဲ့ကားနံပါတ်တွေနဲ့လမ်းကြောင်းတွေကိုအစဉ်တင်ပြပေးမှာပါ favorite ထဲက collection ဆိုတဲ့စာမျက်နှာမှာ add new ဆိုတဲ့အပေါင်းလက္ခဏာလေးကိုနှိပ်ပြီးနာမည်တစ်ခုပေးမယ်ဥပမာအိမ်ပြီးရင်ကိုယ့်အိမ်ရဲ့တည်နေရာ location ကိုမြေပုံပေါ်မှာရှာပြီးထောက်မယ်။တေချာပြီဆိုရင် confirm location ကိုနှိပ်လိုက်တာနဲ့ကိုယ့်အိမ်ရဲ့ location ကိုထည့်ပြီးသားဖြစ်သွားပါပြီ။ icon လေးတွေကိုကိုယ့်စိတ်တိုင်းကျရွေးချယ်နိုင်တယ်လို့နှုတ်ထဲမှာလည်းစာလေးတွေရေးမှတ်ထားလို့ရပါတယ်။ပြီးရင် create now ကိုနှိပ်လိုက်တာနဲ့ collection ဆိုတဲ့စာမျက်နှာမှာလာပေါ်နေပါပြီ။ကိုဘယ်နေရာပဲရောက်ဒီအိမ်ဆိုတာလေးကိုနှိပ်လိုက်တာနဲ့ကိုရှိနေတဲ့နေရာကနေကိုယ့်အိမ်ကိုရောက်နိုင်မဲ့လမ်းကြောင်းတွေကိုရှာဖွေပေးတော့မှာပဲဖြစ်ပါတယ်။အခုကိုရောက်နေတဲ့ကို့အနီးနားကမှတ်တိုင်တွေထဲကမိမိစိတ်တိုင်းကြတစ်ခုရွေးချယ်ပြီးအိမ်ကိုရောက်မဲ့ကားနံပါတ်တွေကိုကြည့်လို့ရပါပြီ။ဒါလေးကကိုယ့်ရင်လိပ်စာအတွက်ပဲမှတ်ထားလို့ရတာမဟုတ်ဘူးနော်။ကိုချစ်သူရဲ့အိမ်ဒါမှမဟုတ်စုံနေကြနေရဘော်ဒါတွေနဲ့ထိုင်နေကြပါကိုမှတ်ချင်တဲ့နေရာမှန်သမျှကိုတခါရေး save ထားလို့ရပါတယ်။ဒါဆိုရင်တော့နောက်ပိုင်းမှာလိပ်စာတွေခဏခဏပြန်ရိုက်နေကြမလို့တော့ပဲနဲ့ favorite ထဲကကိုမှတ်ထားချင်တဲ့နေရာတစ်ချက်နှိပ်လိုက်ရုံနဲ့လွယ်လွယ်ကူကူသွားလို့ရမှာပဲဖြစ်ပါတယ်။